မိုးစပါးထွက်ခါနေရချိန်အနီညိုကြောင့်ရေရှားနိုင်သဖြင့်ယခုလအတွင်းဆဲရင်စုထားရန်လိုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မိုးစပါးထွက်ခါနေအောက်တိုဘာနဲ့နိုဝင်ဘာလတွေမှာအနီညိုကြောင့်မိုးခေါင်ရေရှားနိုင်သဖြင့်အခုစက်တင်ဘာလကလေးကဆဲရင်တွေထိန်းထားဖို့လိုအပ်တယ်လို့မိုးလေဝသနဲ့ဆလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါတယ်။စတင်ပါလာတဲ့မှာတော့အနီညိုစတင်မှာဖြစ်ပေမဲ့မိုးရွာသွန်းနိုင်ခြေရှိသေးတဲ့အတွက်မိုးခေါင်ရေရှားလာချိန်မှာစိုက်ပျိုးရေးအတွက်ပြန်သုံးဖို့ဆဲရီတွေကြိုးစုထားဖို့လိုတယ်လို့ဆိုပါတယ်။အနီညိုကြောင့်မိုးခေါင်ရေရှားမှုနဲ့ပုံမှန်မဟုတ်တဲ့မိုးလေဝသဖြစ်စဉ်တွေဖြစ်နိုင်လို့ကြိုတင်ပြင်ဆင်ထားကြဖို့လိုအပ်တာနဲ့ပတ်သက်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလာထွန်းကအခုလိုပြောပြထားပါတယ်။မိုးစပါးအောက်တိုဘာလမှာလေနော်အဲ့တော့အဲ့ဒီရက်ဒီအဲ့အချိန်ကြီးရတာဆိုပြောရဲအမီမီကတည်းရောက်ဟိုလာအာပုံနဲ့ပုံမဲ့ဒီကလည်းရှိမယ်နောက်မို့အဆုံးရောက်ဖြစ်စဉ်တွေအများကြီးရှိနေတယ်နော်အဆုံးရောက်ဖြစ်စဉ်ဆိုတော့မိုးဟိုမရနဲ့အရန်ပူလာမယ်မိုးရနဲ့တကြီးကြီးရလာအဲ့တော့စိုက်ရှိသိင်းချိန်မှာဟာလာအာပုံမှန်မိုးတဲ့မိုးတွေသာဖြစ်စဉ်တွေရှိနေတာဒီနေ့နေ့ဖြစ်စဉ်နိုင်အဲ့ဒါမျိုးဒီအနီညိုဖြစ်စဉ်ရှိတယ်သတိထားမယ်။အနီညိုကဆရာလက်ရှိမှာသိမသိတာဒီနေ့နောက်လာမယ့်လားအောက်တိုဘာလနိုဝင်ဘာဆရာဒီဇင်ဘာလို့ဆိုရင်ဆရာဘိုးကလည်းပြတ်သွားတဲ့အချိန်အနီညိုရောက်ပူလာတဲ့အချိန်ဆိုရင်ဆယ်ရီလူလာတယ်နော်။အဲ့တော့ဆယ်ရီတွေကဆရာဒီရှားပါမှုတွေဖြစ်လာရင်ဆယ်ဘူးလောလောဆယ်နော်ကိုယ်ဆယ်မိသားကိုကြည့်ပြီးတော့ရေထိန်းလို့ပေါ့ဒါမျိုးလေးစောင်းရခုလို့လဲအနီညိုကြောင့်မိုးခေါင်ရေရှားနိုင်တယ်လို့မိုးရွာရင်လည်းတဲထန်စွာရွာနိုင်လို့မိုးစပါးဆိုင်ပြိုးသူတွေတီးနှံဆိုင်ပြိုးသူတွေအနေနဲ့စက်တင်ဘာလမိုးရွာချိန်မှာမိုးရေစုဆောင်းထားပြီးလာမယ့်ပွင့်လင်းရာသီ၊နွေရာသီမှာပြန်အသုံးပြုကြရမှာဖြစ်တယ်လို့ဆိုပါတယ်အခုမိုးအကုံဆောင်းအကူမှရောနွေရာသီမှပါအနီညိုဖြစ်စဉ်တွေရှိနေမှာဖြစ်လို့အစွန်းရောင်မိုးလေဝသဖြစ်စဉ်တွေကြောင့်စံစပါးနဲ့တီးနှံတွေမပြတ်စီအောင်မိုးလေဝသတည်င်းကိုအမြဲနှာဆွင့်ပြီးထိမ့်သိမ့်ဆောင်ရွက်ရမှာဖြစ်တယ်လို့ပြောပါတယ်။မိုးနဲ့သွားနိုင်တဲ့အတွက်ဆဲရီကိုအားကိုးရမှာဖြစ်လို့မိုးခေါင်ရေရှားဖြစ်လေရှိတဲ့ဒေသတွေမှရောအခြားဒေသတွေမှပါဆဲရီပြည့်အောင်အခုစက်တင်ဘာလကလေးကကြိုတင်စုဆောင်းထားကြရမှာဖြစ်တယ်လို့သိရပါတယ်ရှင်။